လင်ငန်ဒီဘတ် channel ကျွန်တော်တို့ပြန်လဲဆိုတွေ့ကြပြီဒီ season မှာတော့မမိပါလိမ့်မယ်မိတ်ဆွေများပြီးခဲ့တဲ့အခေါက်ကပိုင်းဤဗန်တက်ရဲ့မိုးပြစ်စုံရဲ့နောက်တစ်ခါအုံမုံကြည့်ရဲ့လူကျင်လူကောင်းရဲ့ကျွန်တော်တို့ဆိုရတီးကြဆွေးနွေးကြပြောဆိုကြပေါ့နော်အခုအဲ့ဒီခန္ဓာလေးပါပဲနော်အနှစ်သက်ဆုံးတင်းများကိုခံစားခြင်းဆိုတဲ့ခန္ဓာလေးပါအဲ့ဒီတစ်ခေါက်မှာတော့ဘယ်အနှစ်သက်ဆုံးတေးကိုခံစားမလဲဆိုတော့ပါရဲမင်္ဂလာဆန္ဒပါမိတ်ဆွေများသိပြီးကြပါပြီရလဲရကြမှာပါဆရာရွှေရံညော့ရစ်ဆက်ပြီးကုန်ပြီးတော့အစိုးရကြီးတော့စိန်ပါတီဆိုခဲ့တယ်မင်္ဂလာဆန္ဒပါသချင်းမှာအဲ့တော့မင်္ဂလာဆန္ဒပါနဲ့ပတ်သက်ပြီးတော့ကျွန်တော်ဓာတိတီးကြဆိုရမယ်လို့ပြောတော့ဒီကလေးကျွန်တော်တို့တည်ကျင်ပါလေဘာလို့တည်ကျင်လဲဆိုတော့မင်္ဂလာဆန္ဒပါသချင်းဟာဆရာရွှေရံညော့အမတမအစင်လာကြီးမားခဲ့တဲ့အမှုပညာရှင်ကြီးတစ်ယောက်ပါတယ်နော်ဟုတ်ပါတယ်ဆရာတမီးတို့လည်းအချင်းဆိုနေတော့ဒီနုပညာလေးဒီအားလေးကိုချစ်တော့ခါကြတော့ဆရာဆီကဒီချင်းလေးနဲ့ပတ်သက်ပြီးတော့ဘူးတတာလေးတွေတေးပြရစီဆရာအဲ့တော့ဒီဆရာကြီးရွှေတိုင်းညို့ရေးထားတဲ့တချင်းပေါင်းညောင်များစွာရှိပါတယ်နော်ရှိတာပေါ့ရှိတာပေါ့အများကြီးအချင်းချင်းလေးတော့နော်ချင်းချင်းလို့ဟုတ်တယ်ဂျာမှုနေနဲ့နော်ဟုတ်တယ်ကဲကိုဆရာထပ်တန်းအောင်ဘီလက်တန်းဘီလက်ပြန်တန်းဆူတဲ့ဟိုလေကလေးကိုလှော်မီဟုတ်ကဲ့ဘီမတန်းမအေးချမ်းတော့မီဒါလည်းရှိတယ်နော်အဲ့တော့ဒီလိုညောင်များစွာရှိတဲ့တချင်းတွေနေရတယ်ဘယ်ကြောင့်များဆရာဒီမင်္ဂလာဆန္ဒပါတခြင်းကိုရွေးထုတ်ပြီးတော့ရှင်းပြခြင်းရတာလဲဆိုတော့သိချင်တာပါလေဗျာထင်တော့ထင်တာပဲအဲ့လိုမျိုးမေးလိမ့်မယ်လို့နော်ဟုတ်ဆိုမင်္ဂလာဆန္ဒပါကအလွန်သိချင်တယ်မဟုတ်ဘူးမဟုတ်ပါဘူးသိချင်တယ်မဟုတ်ဘူးဟုတ်ဟိုခုလာလို့ခုလာပါလေငကနီတို့လို့တက်ကြွစေတဲ့နော်ဝီရရသဆောင်သိချင်တယ်မဟုတ်ဘူးဂရုဏာရသသိချင်တယ်မဟုတ်ဘူးအလွန်ဆွေးလည်းမဟုတ်ဘူးသင်္ကာရရသအချစ်သိချင်တယ်မဟုတ်ဘူးနော်ကလာချစ်စရာကောင်းလူလေးရေမောက်စီထဲမှာဆွဲလန်းနေပါညာအဲ့လိုလည်းမဟုတ်ဘူးဆိုအများကြီးပဲအဲ့ဒီအများကြီးကမှသားတို့ပြောမယ်ဆိုလဲသမီးတို့ပြောမယ်ဆိုလဲပြောစရာပဲကွာဒီမင်္ဂလာဆန္ဒပါကိုဘာကြောင့်ယူရတယ်လဲဆိုတာအဲ့ဒါပဲအဲ့ဒီမိကုံးသိကောင်းနော်ဒါကျွန်တော်တို့နည်းနည်းဟိုဆွေးနွေးရင်းနဲ့ညာလေးလည်းပို့လာလိမ့်မယ်တူတယ်တချင်းမှာအကြောင်းအရာကြီးကောင်းချင်းအဲ့ဒီအကြောင်းအရာကိုဖော်ကျူးတဲ့စာသားအလင်္ကာဖွင့်လို့ကောင်းချင်းအဲ့ဒီအကြောင်းအရာနဲ့စာသားတွေကိုလိုက်ညီနဲ့တေးသွားထည့်ပေးခြင်းမယ်လေဒီအဲ့ဒီသုံးခုဆုံပြီးတော့အစိုးရလည်းကောင်းပြီအတီးရလည်းကောင်းပြီဆိုရင်အကောင်းပြီဟဲ့ချင်းနော်အဲ့တော့ဒီထဲမှာမျိုးသားမင်းအကြောင်းအရာကကိုချင်းနဲ့40ရာနှုန်းတော့ယူထားတယ်ဒီသုံးခုကကျန်တဲ့နှစ်ခုက30ယူထားတယ်ဘာကြောင့်အလွန်လားအဆွေးလားမိန်းကလေးလွန်မိန်းကလေးအဆွေးယောက်ျားလေးလွန်အချင်းနဲ့ပတ်သက်အသေးကွယ်တာမမျိုးတန်တာလားဘယ်နဲ့ကဘာညာညာနော်အဲ့လိုထဲမှာမှာဒီမင်္ဂလာဆန္ဒပါပြန်ကြည့်တော့ခုနပြောလို့သူကယောက်ျားချင်းလည်းမဟုတ်ဘူးမိန်းမလေးချင်းလည်းမဟုတ်ဘူးဒေါ်စင်ပါတီဆိုလို့ကမိန်းလေးချင်းလို့လည်းယောက်ျားလေးလည်းဆိုလို့ရတာယောက်ျားလေးဘက်ကအဲ့တော့သူကခံစားချက်တည်းလည်းမဟုတ်ဘူးမပါဘူးဘာဒီခံစားချက်မပါဘဲနဲ့ဘာကြောင့်ကောင်းနေရတယ်အကြောင်းအရာအစွဲကိုလွတ်လွတ်ပြီးတော့နော်အကြောင်းအရာထည့်မစဉ်းစားမနဲ့အကြောင်းအရာအစွဲကနေလွတ်လွတ်ကင်းကင်းနဲ့စဉ်းစားလိုက်တဲ့အခါမှာတည်ရှင်းပေါ်လာတယ်အဲ့တော့ဘာကြောင့်ကောင်းတယ်လဲသူဆွေတည်ရင်ပြောရင်လည်းပေါ်လာလိမ့်မယ်ထားခဲ့နော်ကဲကြည်စင်းလေးကစသည်ဆရာရွှေရံညို့ရေးပြီးတော့စူရောကြီးဒေါ်စိန်ပါတီဆိုထားတဲ့အဲ့တချင်းလေးကဲသမီးနော်အောင်စီရုံမခါချီသကဝမဟိအောင်မြင်စရာစကားနဲ့အောင်အတိတ်ခေါ်ပါသည်အောင်မင်္ဂလာတရားနဲ့အောင်နမိတ်တွေဟောလာ
แต่สูกองดีกองนี่เผ็ดไปแล้วมั้ยก็คันซ้าเลยอ่ะโหเนาะไอ้หนูนี่ตัวมาถั่วไล่ถั่วไล่เลยไอ้จังมาเนาะกูยาอ่ะกูจริงๆดีตะมี้สู่ตัวได้จีซินเนี่ยป่ะเนาะอินโทรดักชั่นป่ะเนาะซีซินเนี่ยมาบาได้แหละอ๋องมอคาชิအောင်စီတို့အောင်ဝီခီနော်အောင်မီအထုကြည်စားလို့ပါလားနော်အောင်နေအောင်နေအောင်နေပြီးတော့ရှိနောက်ကမွဲခါချီနော်လက်ရတီဆက်ကောမခီကြည်စားဒီအောင်ဒီ၃ခုလေးကို၃ဆင့်လေးချိုးသွားတရားကိုယူသွားတာကဟိုအင်မတန်ကြစ်လက်ခိုင်မာပြီးတော့အားရှိတဲ့စာစကလုံးကြီးနော်အောင်စီတို့အောင်မီအထုပါလားလို့ပါလားနော်ဘလောက်ကောင်းလဲဆိုတာနော်ကက်ဆက်နှားထောင်းမယ်ဆက်နှားထောင်းလာအောင်စီရမခချီအောင်မွေခရူလေယာတီအောင်မြေအထုသက္ကဝမဟိအောင်မြေဇယသကနေအောင်အတိတ်ခေါ်ပါသည်အောင်မင်္ဂလာတရားနဲ့အောင်နမိတ်တွေပေါ်လာပြီ38ပြားမင်္ဂလာအရင်ထားခဲ့သည်တကယ်မမေ့ရပါနဲ့အတီချက်ဖြတ်ရအောင်ဆိုသမီးကစူကောင်းလို့ဒီမှာလှန့်လှန့်နေတယ်ထင်ပါပဲနော်ဖွင့်လိုက်တာကြည့်နော်အခုစူမာကမင်္ဂလာဆက်နေပါဟုတ်တချင်းနာမည်မင်္ဂလာဆက်နေပါဟုတ်ဒါပေမဲ့ဆရာရှူရညဘလောက်များဒီဒီဘာသာရေးအရင်အခြေခံကောင်းတယ်ဆို38ပြားမင်္ဂလာမမိကြနိုင်တော့တဲ့အဲ့ဒါခြေခံတော့အဲ့ဒါမှတကယ်တို့ရမင်္ဂလာဆက်တော့တဲ့ခုနအာဒီယုနာစာဘာနိုင်ငံနေပြီးတော့ဖုဒ္ဒသလက်ကတမိစေတသလက်ကံပတိအိတ်ချီအောင်က38ပြားမင်္ဂလာဖရာဟောတဲ့မင်္ဂလာနော်မင်္ဂလာတုထေမင်္ဂလာအဲ့ဒါကို38ပြားမင်္ဂလာတကယ်မမေ့ကြပါနဲ့ဟာသတိပေးတာမင်္ဂလာ72ပါးဆိုပြီးတော့ဘယ်နဲ့ကပါလဲအဲ့လိုမထင်နဲ့တဲ့38ပြားအခမ်းထားတယ်အဲ့ဒါသိတံဖို့ရှိတယ်ဆိုလို့နော်ဆိုမအမင်္ဂလာဆိုတော့38ပြားခံခဲ့38ပြားကဲတမိအဲ့38ပြားအရင်ခံပြီးတော့စစ်သားဆိုပါရှိပြာမင်္ဂလာအရင်ထားခဲ့သည်တကယ်မမေ့ရပါနဲ့အတီးရှိကပါအစကဆရာဆရာတွေဆုံးပြီလောကီမင်္ဂလာထင်ရှားမင်းချေထွင်ပြန်ပါသည်ဦးကြသည်စနပါအညီလူရင်းစမ်းနာပြည့်ရမည်ထူးမြတ်သည်ကောင်းမြတ်သည်တောင်းလျာစကြဝဠာမှာအတီးအောင်ရန်စာစီတရားနဲ့ညီထားခဲ့သည်ထားခဲ့သည်တရားနဲ့ညီကောင်းသည်ဆုံးဤကြောင်းဤယုံကြည်အုံးဟရီဟရီသာထကျူးသူမင်္ဂလာဒီဘက်ကတော့နားလည်လို့လွယ်တယ်သူတော့ပြောစရာလေးတစ်ချက်ရှိတယ်ကျွန်တော်သတိထားမိလားခုနကမင်းလည်းခုနဝါလေးပို့ပြီးအုံဟရီဟီမှာပါလေကပီလိုလေးပုံပုံပုံလိုပေါ့ပုံနဲ့ပြန်လို့ကြာအဲ့ဒါပြန်ကြာအုံဟရီဟီမှာအုံဟရီဟီပိုက်မှာသူဒါလေးလိုက်ပြီးလေတယ်ဒါဟာပုံနဲ့ပုံလားထိုးလို့ခေါ်တယ်ကပီလိုလည်းခေါ်တယ်နော်ရာမကပီဟိုလေးပါလေမရှိရာမအဲဆိုတော့38ပြာမင်္ဂလာရင်ခံထားပြီးတော့ဆိုတဲ့မင်္ဂလာတရားကဟရီဟရီပါလာတယ်ရှိတော့ဘယင်တွေကဒီမင်္ဂလာ72ပါးသလုံးနဲ့ပြည့်စုံအောင်သူသားတွေသမီးတွေဘေးသိခံတာနေလာပြတယ်ဆွန်ခုခုနဲ့ပါ냐အဲ့ဒီမှာအဲ့ဒီခူစင်းကြီးတွေနဲ့နော်ဟုတ်တယ်မလားခူစင်းကြီးတွေဟိုးဗျမနာပုံပုံလိုက်တွေဒီကခူစင်းကြီးတွေနဲ့တခါလဲပုံတော်ကြီးတွေကခူစင်းကြီးတွေမှုပြီးတော့ဟာမင်္ဂလာယူပြီးတော့တခါလဲအဲ့ဒီမှာအဲ့ဒီမှာသူကကြွေးကြော်တော့တာပဲစားလဲယူသေးတယ်ဟရီဟရီဟရီရှိရီရှိရီဟရီဟာဘုရောရအဲ့ဒါတွေနော်ဆရာစင်လင်းလေးကွယ်လုံးဆရာစင်လေးအဲ့ဒါယူဟုတယ်နော်သူမင်္ဂလာခန်းလို့လာသူဟရီဟရီနဲ့စတာနော်အဲ့ဒီဟန်ဟရီဟရီထဲတာအိုးဟရီဟရီဟာနော်အဲ့တော့ဒါဘယ်ရလာလဲဆိုတော့ဗြဟ္မဏစီရလာတယ်ဘရာမင်စီရလာတယ်ဟိန္ဒူယဉ်ကျေးမှုစီရလာတယ်အဲ့ဒါလေးကိုယူပြီးတော့ဒီထက်မှာရအောင်ထည့်ပေးလိုက်တယ်မင်္ဂလာဆက်သွားနဲ့ကြိုက်ကြည့်အောင်ကဲတမီးအဲ့ဒါလေးပြန်ကောက်
东人是偏明个啦，阿姨唱给你，得给妈咪家把你，阿弟是个把阿三啊，三呀三呀瑞送你，老给明个啦，唱唱吹吹偏把你，不家的三那把你，六一三那的呀你，春夜的高夜的到来呀，十家我拉妈阿弟。昂娘撒西的呀那你插给你插给你的呀那你高的你送你啊叫你用起哦嘿嘿把他就露出了名啦你也为了这的那你拉家的名啦的跟那为什那那不答应就把你表情来个，第三十八码，估计要礼拜四多呗，喏，但后来后娘啥子也是过来说的，喏。表情来个，有温度点的了，都表里没有提这个喽，喏，不要把这嘞，干那卫生了，有温度点的了吧，你那边了，哦，好比，喏，干那卫生了，啊，不要退了，喏，拿壶大饮比吧，哎，拿泡的，你看，眼上白个，前面的边边了，喏，眼上是白下来的，喏，我。哎，那叫做，都给的谁的名了啊？要退了咯，这个，各地各地有，这南美好些家伙，南美美的他家伙来的，对伢听的哈，记得，对大金家伙呢，对伢听的啊，该的呀，各地呗，下路的了，喏，哎你嘛，哎你哈里乌，把困难，咱们困难不开的呢，塞多的了，好，哎不开的呢，家伙来，多拉个人呢，哈，比如他，从他们那里困难可里里乌，占卜了巴扎哈。哎呀，伊就都那都按我们家批熬，然后农民不一样批熬，干那都快批熬，菜比较冻多了，热多了，湿多了，到十八点的时候，往北来着嘛，熟多了，刚来啦，喏，哎呀嘛，哎，三十八那个空气的样个，十七七八十多，喏，哎嘛，我那不会呢，喏，比如嘛，喏，你巴黎斯隆尼那对拿手推到嘛，走路，我那不离奥尼奥萨西班牙会呢，哎呀，比如十比。父母离离啊，你别，可是你阿娘啥子啊，你别变数没，比如什么，喏，对。阿娘啥子，南高雅的，阿娘啥子，南无阿达西，阿婆母离离，别呀别，阿为阿小小多呀咪。
ရောက်လို့ဖြစ်ပါဆီဒီမှာတချို့တွေကနည်းနည်းဟိုစောရကတက်တာရှိတယ်နော်ဘာလဲလဲမြတ်စွာဘုရားယူပွားစီဘာလဲနေကစားတင်းမြင့်သည်အင်းပြီးတော့ထင်းလျောင်းရှင်းပြမည်ဘုရားဗုဒ္ဓပူဇော်တာမင်္ဂလာမည်မြတ်စွာဘုရားဟုတ်ကဲ့နောက်ပြီးတော့တရားတော်များချင်ရှာယုံကြည်ပူဇော်ကရှိဥချီရည်သူကဖူးရမည်ဓမ္မပူဇော်တာမင်္ဂလာတည်းတန်ခါပါလားမပါပါဘူးတော့ဟုတ်ကဲ့ပါရန်လာသုံးမတွဲလိုက်လေအဲ့ဒါကြောင့်ဘာကြောင့်ဆရာရှင်တန်းကြီးကတန်ခါကိုခြံထားခဲ့ရတာလဲဆိုပြီးတချို့ကလည်းနည်းနည်းလေးသောရကတွဲချင်ရတယ်အမှန်ကတဟာသမစင်ပဲနော်ဘာဘလူသမစင်လဲဆိုတော့ရန်လာသုံးမတွဲတဲ့ဖြစ်ကြောင်လူတိုင်းနားလေကြောင်ဒါဆိုတီးခွက်တန်စင်မဝင်ဘူးဒုံမကိုက်နိုင်ဘူးထဲရင်ပြီးတော့သရာနီး40ရှိတယ်အဲ့ဒီချိန်မှာတနည်းပါဝင်တစ်ခုကျွင်းဆူနီးဆိုတဲ့ဧကသေးသနီးကိုပညာရှင်တွေသုံးတယ်ဆရာရှင်တန်းကြီးဟောပညာရှင်သူဒါလည်းကြွန့်ကျင်တယ်သရဏီလည်းကြွန့်ကျင်တယ်ဒါကြောင့်မို့ဗုဒ္ဓဓမ္မပြောပြီးတော့တန်ခါမပြောတော့ဘူးပါပြီသား understood နားလည်ပြီသားဒါကိုအေးပါသွားပြီပါသူကသူနားလည်နေတယ်နားလည်ဘာလို့နားလည်နိုင်သွားရှိတော့အဲ့လိုနားလည်နိုင်ဖို့လို့လည်းဒီဘက်ကလည်းခုနတခုကျွင်းနီးဆိုရက်ဆက်နီးရှိတယ်လीနော်ကဲကောင်းပြီအဲ့တော့အဲ့ဒါပြီးတော့ခုနဟိုရှင်ပြုတယ်လို့မပြောဘူးသာသနာအမွေခံလို့ပြောတယ်လှရတာပပစည်းတဲ့ဆိုရကသာသနာဝင်ပြီးတော့မှဗါလဲသူပြီးပါလဲမိဝါဟနဲ့အဝါဟာအဝါဟာအထင်းပြန်းနေလားပြီးတော့မှာဩနှစ်တိကူတာနှစ်တိကူတာအရင်ကပြတော့တင်းကြံတမင်္ဂလာအဲအဲ့မှာလဲအဲ့မှာလဲပြဿနာတစ်ခုနည်းနည်းရှိတယ်ဟောဆိုဟေမန္တဆောင်းဝတ္တန္တမိုးအဲ့ဘယ်လိုကဂိမန္တနှွေတန်နတ်ငယ်အောက်ကတောင်းသုံးခုရှိတယ်ဟုတ်တင်္ကန္တဆိုတာဘယ်မှာရှိလို့တင်္ကန္တဆိုရရည်မရှိဘူးဒါမဲ့သင်္ကန္တဆိုတာသင်္ကန္တကလားသင်္ကန္တဆိုတာပြောင်းလဲပြီးရှားရင်တော့ဒီပဲရတယ်အဲ့ဒါကြောင့်သင်္ကန္တလို့ဆိုလိုက်တာဟိုရေမိုးဆောင်နဲ့သွားမရောနဲ့အဲဒါသင်္ကန္တသင်္ကန္တအသုံးတက်လက်ရှိဟုတ်တာတော့ဂိမန္တဝတ္တန္တဝတ္တန္တဟုတ်ပါဂိမန္တဆောင်းအဲအဲ့ဒါဒါဒီသင်္ကန္တကရေမိုးဆောင်နဲ့မဆိုင်ဘူးနော်အဲ့ဒါသင်္ကန္တဆိုတော့ဘာဟိုသင်္ကန္တဆိုသင်္ကန္တဆိုတာနာထက်တာတက်တောင်းဘူးနာငယ်အောက်ကတောင်းဘူးလေသူကအုံးလင်းသွားသင်္ကန္တဆိုတာသင်္ကန္တပေါ့ပြောင်းလဲပြီးရှားချင်းတို့ဒီပဲရတယ်။နှစ်ဟောင်းကုန်ပြီးနှစ်သစ်ပြောင်းလာတယ်ကုလာတယ်နော်ခုနကတပေါင်းပြီးတော့ဗါလဲတကူဟောနောက်တစ်နှစ်ပြောင်းသွားပြီ1383ပြီးတော့1984ပြောင်းသွားပြီပြောင်းရွှေချင်းတို့ဒီပဲရတယ်အဲ့ဒါကြောင့်သင်္ကန်းလာပြီဆိုတာကဲဒီစားတော့နော်ခုနကဟိုမပြောတော့ပါဘူးကွာနော်ချိုးပြီးတော့ဖြတ်ဖြတ်မပြောတော့ပါဘူးအဲ့တော့ပို့ပြီးတော့ဟလာပြီးတော့ဆန်ရွှေရုံးကဒီမှာကိုလေးလာထားတော့ကတော့ဒီဘာမြေတာလူစိတ်ကြရလို့ဘောရီဘင်းရွှေပလင်တို့ပဇင်းအမလို့သာသနာအမွေခံတို့ရောင်ကြီးတော်ဖွင့်ပလင်ရှင်းတာဟာသိနိုင်လာတော့အဲ့ဒါနောက်တခါတပင်ရွှေကြီးတို့ဇာတိမန်တို့ပါတော်မူတို့ငကနီတို့သုံးအောင်ချေနိုင်ငံကြီးတီတီဖွဲ့တယ်လေအင်မတန်ပြောင်းပြောင်းပြီးတော့တခါလေဟိုအချစ်ချင်းနေဆိုလေအင်မတန်ကောင်းအဲ့ဒီထဲမှာမင်္ဂလာဆန်တပါးကတမျိုးတစ်ပါးကလေးထူးထူးထောင်ထောင်ထွက်နေတယ်ဒါလေးကိုနားလည်သွားရင်ပူပြီးခံစားလို့ကောင်းတာပေါ့နော်ကဲတမိအစာဆုံးတာစိတ်ချလိုက်ကြဆိုပြီးတော့ဆရာဝန်မရှုတ်တော့ဘူးဘုသူတရပါလေဆီပြီးတော့တမ်းပါနော်ဘုသူတလည်းညားပါလေအကောင်ပါလေဆရာတို့လည်းကျေးဇူးအများကြီးတင်ပါလေဟုတ်ပါပြီတော်တော်လေးတော်တော်လေးအမြင်လင်းသွားပါဆရာကျွန်တော်တို့လိုပဲကြီးစုသူပြိတ္တာပေါင်းတို့လည်းအမတမဘုသူတရကြနိုင်မယ်လို့ထင်ပါတယ်အေးကျေးဇူးတင်ပါတယ်ကွအေးဒီတချင်းလေးကိုကိုယ်လည်းကြလည်းတီးပေးဘူးနော်ကဲတမိပြန်စပြီးအစာဆုံးတာဆရာတို့ဆရာတို့သက်ကောင်းဝမဟိအောင်မြင်စရာစကားနဲ့အောင်အတိတ်ခေါ်ပါသည်အောင်မင်္ဂလာတရားနဲ့အောင်နမိတ်တွေဟုတ်ပါတယ်ပြီး38ဖြာမင်္ဂလာအေးထားခဲ့ဒီတကယ်မမေ့ရပါနဲ့အတီးဟုတ်ပါ
เสียชูเรียนอยู่ในปัตติปิรมิสุเมียตีถ่าได้ปุกุเมียแล้วชื่อว่าเลยมั้ยดูโดยแล้วจนเราได้นิกงยุคนี้เนี่ยจนเราเปล่าๆออกมั้ยตีบ่มินปารอมูปีกาสกาลมาไอ้มาเยนราวุนนิปิรก็สุอติปัญญาရှင်นี่กีตปัญญาရှင်นี่ช่องติญญาล่ะบ่เนาะดิเนี่ยดิเนี่ยนี่เปียงญาล่ะบ่ไอ้นี่มาปีมิ้วมาปัญญาရှင်นี่ดิส่งญาไอ้ตะมาเยนราวุนนิปิรมา ဒီနန်းတွင်းသုံးအဆူရောဖြစ်ခဲ့တဲ့ဆရာလန်းဆိုတဲ့ပုဂ္ဂိုလ်ရောက်ပါတယ်ဆရာလန်းလည်းအဲ့မှာပြင်မိမှာတွေ့ပြီးတဲ့နောက်ကျတော့ဆရာလန်းကအဲ့ဒီမှာလည်းသူကအကြောင်းပါတယ်ကွာအဲ့မှာမေးလိုက်မယ်ဒေါ်သာတဲ့နော်ကာလာဖြစ်ချင်းထောက်နေရ52ခုနဲ့စော်ရှိသေးတယ်နော်ဒေါ်သာတဲ့အဲ့ဒေါ်သာနဲ့ဆရာလန်းနဲ့အကြောင်းပါပြီးတော့နော်သားတယောက်ဖွားမြင်တယ်တယောက်ဒေါ်သာသူ့နာမည်က
này, chỉ mà cái đó đào chín này, biểu ý bảo xin cái này cũng ngã rồi cho nên, ai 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 cũng chín khé ai làm đấy.
ဟုတ်ပါဆရာ။ခွာရည်တယ်လေ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒီဥကျင်ခဲ72နှစ်သားလောက်ကြာတော့ तू ကရန်ကုန်ပြောင်းကြအောင်မိသားစုပြောင်းပြီးတဲ့နောက်ဘယ်မှာနေလဲဆိုတော့ကြီးမြင့်နိုင်ထီးသားမှာနေတယ်။နော်။ကြီးမြင့်နိုင်ထီးသားနေပြီးတော့အဲ့ဒီမှာဒီအဲ့ဒီကိုကျင်ခဲကမောင်ကျင်ခဲကသူ့ဖေထောင်နေဇက်မှာနော် तू ကဟိုသချင်းတွေရေးတယ်ဘာတွေလုပ်တယ်လူရှင်တော်လုပ်တယ်အဲ့ဒီမှာတော့ဒေါ်ပုံအောင်စိန်နဲ့မဆိုင်ချစ်တဲ့အလုံးမဆိုင်တင်းနဲ့မဆိုင်ပူကြီးကျွန်တော်တို့မကြည့်ဘူးအောင်ပဲကျွန်တော်တို့ခင်မဟုတ်လေနောက်ကြသူအဲ့ကြီးမြင့်နေသူမအေးမင်းဆိုရမေးလေးနဲ့အကြောင်းပါတယ်ကိုကျင်ခဲနဲ့မအေးမြင့်နဲ့အကြောင်းပါရင်းတော့မှသူကသားနှစ်ယောက်မွေးတယ်တယောက်ကမအောင်လိုက်နောက်ကြသူကစမ်းမင်းသားဖြစ်တော့ကြောင်းလိုက်ဆိုတာနမကြီးပဲလက်ခိကနောက်အငယ်ကသူကမအောင်ဆိုင်အဲ့ဒီမအောင်ဆိုင်ကစာရေးသားတချင်းရေးသားအင်မတော်ဝါကရပါတယ်သူလည်းဒီလည်းဒီတဲ့ဒီဇိုင်းနဲ့ဟိုကြီးလုံးလည်းဒီတယ်မောင်းလည်းဒီတယ်ဘာအကုန်အကုန်လုံးတယ်လေနော်အကုန်လုံးရတယ်စဉ်စုံရတယ်အဲ့ဒီအဲ့သူကလူအဲ့ဒီမှာသူကအဲ့ဒီမှာအငိမ့်တွေဘာတွေတော့လိုက်ရည်တယ်လက်ရည်တော့သူကဟိုရင်းရတယ်လေသူကခွေးတစိတ်တပ်ပြားကုမ္ပဏီမှာအရင်လုံးလုံးတယ်အဲ့ဒီတချင်းဆရာတွေကခွေးတစိတ်တပ်ပြားဆိုတာမိတ်ဆွေများသိပါလိမ့်မယ်ဒီဓာတ်ဆက်က online လေးနားမှာခွေးလေးတွေကထိုင်ပြီးတော့နားတော့အဲ့ဒါအဲ့ခွေးလေးကိုဆွဲပြီးတော့ခွေးတစိတ်တပ်ပြားလို့ခေါ်တယ်အမှန်ကသူ့ရဲ့နာမည်စစ်က his master's voice တခင်ရဲ့အသာဒီထဲကနေထွက်တယ်အဲ့ဒါသူသူတခင်အသာခွေးလေးကနားဆိုင်ပြီးထောင်းတယ်အဲ့လောက်ကြီးကောင်းတယ်ပေါ့လေတော့အဲ့ဒါခွေးတစိတ်မြင်တော့ခွေးတစိတ်တပ်ပြားဆိုတော့ခြားတယ်လို့ပြီးမှတ်မိတာပဲဒါပေမဲ့အဲ့ဒါနာမည်ကြီးသွားတယ်ဒါအဲ့ဒီခွေးတစိတ်တပ်ပြားကုမ္ပဏီမှာဆရာဒီကိုရင်းကဟိုမောင်ဆိုင်ကအဲတချင်းကြီးတယ်လာကစားနေပေါ့အဲ့မှာတချင်းချင်းကသူ့ကိုယ်သူနာမည်ပြောတယ်ဝဆနာဆရာဆိုင်အဲဝဆနာဆိုဝဆနာလင်္ကာရစကားပြောကောင်းတယ်လင်္ကာရလို့စားသိတတ်တယ်ကျွမ်းကျင်တယ်ပါညာပေါ့နောက်ကြတော့ခွေးစိတ်ကနေပြီးတော့ကိုလံပီယာပြောတယ်လာကလည်းပူကောင်းသွားတယ်နောက်ကြတော့အဲ့ဒီတစ်ခုကိုကျွန်တော်နည်းနည်းဝူဝါဖြစ်နေဒီကြည့်တဲ့မိတ်ဆွေများတွေကနေပြီးတော့အတိအကျသိရင်ကျွန်တော်ပြင်ပေးပါနော်ထောက်ပေးပါလေဟိုရင်းလီဘာတီများရင်ကလားဒေါ်စိန်ပါတီရလားမသိဘူးတယောက်ပဲဒီဟိုရင်းဒီဒီစိန်ပါတီရပဲလားမသိဘူးဝဆနာဆာဆိုင်ဆိုတဲ့နာမည်ကထောက်နေတယ်ဆိုတာကြီးကမှန်လည်းမမှတ်မိဘူးတဲ့အဲ့တော့ရှင်းရပေးမှန်းနေလို့ကြီးမြင့်နိုင်နေတယ်ကြီးမြင့်နေတဲ့ရွှေတိုင်ကြီးကိုပေါ်ချင်းဆိုပေးတာဘုရားဆိုတော်ကြီးကပြောင်းပေးတာအဲ့ဒါကြောင့်အဲ့ဒီရွှေတိုင်ညွန့်နော်ရွှေတိုင်ညွန့်ကနေပြီးတော့ဘယ်လိုစဉ်းစားလာလဲဆိုတော့အလုံးသိကြတဲ့နက်ဖန်သူမှုပဲတော့ခါထားမြို့ကြီးမမရဲ့ကုလူဆက်နော်အဲ့ဒီကနေပြီးတော့ထားနေပြီးတော့ဘယ်လိုစဉ်းစားလာလဲရောကာဇောဝင်ထွက်တဲ့ကြည်စမ်းအိုးဆရာလမ်းကနေစလိုက်တာဒီလိုကြီးစင်စစ်ဖြစ်သွားပြီးတော့အဲ့ဒါကိုကျွန်တော်တို့အမြတ်တနုအခုဒီမှာပြောဆိုရေးသားတိမှုလုပ်နေကြတာနော်ထုတ်ပေါ်ပြီးတော့အဲထုတ်ပေါ်ပြီးတော့အဲ့ဒါအင်မတန်တန်မှုကြီးပါလေဒါဟိုကျွန်တော်တို့လည်းကုသိုလ်ရရထင်ပါတယ်ကြီးစုသူများလည်းကုသိုလ်ရပါထက်တာလေဟုတ်ကဲ့ပါဆရာကုသိုလ်ပါပဲနော်ဒီနေ့ဒီနေ့နေဂတိပတ် channel ရဲ့ဒီဆိုပြောနော်ဒီမှုကိစ္စလေးကတော့နောက်ကျွန်တော်နောက်ဆက်ကြအောင်နောက်တစ်ပုတ်ပေါ့နော်